အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ညီကိုနှစ်ဦးဆိုတဲ့ပုံညီနီးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကအီဂျစ်ပြည်မှာညီကိုနှစ်ယောက်ရှိခဲ့တယ်။အကိုကြီးဖြစ်သူကအိမ်တစ်လုံးနဲ့တကွာလယ်ယာတွေကျွမ်းနွားတွေမြောင်များကိုပိုင်ဆိုင်နေ။ညီငယ်ကတော့ဘာမှမပိုင်ဆိုင်တာကြောင့်အကိုဖြစ်သူထမ်းမလာခါစားအလုပ်သမားဖြစ်ဝင်ရောက်လုပ်ကိုင်းရရှာတာပုံညီငယ်ဟာအကိုထပ်ပို့ပြီးတော့အလုပ်ကိုကျွမ်းကျင်နေသူဟာမျိုးစည်တွေကြောင့်နဲ့ကောက်ဘဲသီးနှံတွေအကြောင်းကိုနှံစက်တယ်ဒါအပြင်နွားတွေကိုလည်းလိမ်မာရင်ကြီးအောင်တင်ကြပေးနိုင်တယ်ဒါအကြောင်းလဲအကိုကြီးရဲ့ဇနီးတဲ့ဟာညီငယ်အပေါ်မနာလိုဝင်တို့ဖြစ်မိတာပုံသူကသူ့ရဲ့ခင်မုန်းကိုညီငယ်နဲ့ပတ်သက်ပြီးမကြကနာဂုံကြောစကားတွေပြောခဲ့တယ်။ဒီနေ့ညီကိုနှစ်ဦးသာထုံးစံအတိုင်းလဲထွန်သွားကြတာပေါ့။လမ်းတဝက်အရာမျိုးစေ့တွေကိုအိမ်မှာမိကြံခဲ့ကြောင်းတီးလိုက်ရတော့အကိုကညီငယ်ကိုသေလွတ်ပြီးတွားယူစီတယ်။အကိုကြီးရဲ့ဇနီးကလည်းညီငယ်ကိုမျိုးစေ့တွေလုံးဝမပေးဘဲနဲ့နှင်ထုတ်တာပေါ့။ညီငယ်လည်းစိတ်ပြက်လက်ပြက်နဲ့ပြန်လာခဲ့တယ်။သူဟာမျိုးစေ့တွေမပါဘဲအကိုရှိရာကိုမပြန်လို့ဘူးအကိုကလည်းအတန်ကြာတဲ့အထိညီငယ်ပြန်မလာတော့စိတ်ပူပြီးအိမ်ကိုလိုက်လာတာပုံသူဟာအိမ်ကိုဝင်လိုက်တာနဲ့တပြိုင်နက်ကျန်းပေါ်မှာလဲကျနေတဲ့သူဇနီးတဲ့ကိုမမျှော်လင့်မဲတွေ့လိုက်ရတယ်ဇနီးတဲ့ကလည်းသူ့ကိုမတ်တော်မောင်ကရိုက်နှက်တွန်းထုတ်ခဲ့တာလို့လိမ်လည်တိုင်ကြတယ်အကိုကြီးလည်းဇနီးတဲ့ရဲ့စကားကိုယုံကြားပြီးညီငယ်ဖြစ်သူကိုပြန်လဲကလစားကြည့်ဖို့အပူတပြေးလိုက်လန်ရှာဖွေတော်တာပုံညီငယ်နဲ့တွေ့တဲ့အခါညီငယ်ကလည်းသူ့အပေါ်မကြီးဖြစ်သူရဲ့အကောက်ကြံမှုကိုရှင်းပြတယ်အကိုကလည်းအဖြစ်မှန်ကိုသိသွားတယ်ညီငယ်ကအကိုရဲ့ဇနီးဟာကျွန်တော်ကိုအမြဲပဲမုန်းတီးပြီးတော့မကောင်းကြံနေမှာပဲဒါအကြောင်းအကိုတို့အိမ်မှာကျွန်တော်ဆက်မနေပြရစွာစီနေတော့တခြားတိုင်းပြည်တပီမှာတွားရောက်နေပြရစီအဲ့ဒီမှာနေတော့ကျွန်တော်ဒုက္ခနဲ့ရင်ဆိုင်ရပြီဆိုရင်တော့ကျွန်တော်စီကိုအကိုအမြန်လိုက်လာခဲ့ပါအကိုနဲ့ကျွန်တော်အမှတ်သားတစ်ခုလုပ်ထားကြရအောင်ကျွန်တော်ရဲ့အသေးနှလုံးကိုမှောက်အတက်နဲ့ထုတ်ယူပြီးအဲ့ဒီတိုင်းပြီကအမြင့်ဆုံးထနောင်းမင်းတပင်ပေါ်မှာချိတ်ဆွဲထားမယ်အကယ်၍ထနောင်းမင်းလဲကြပြီးကျွန်တော်နှလုံးမြေပေါ်ကြပြီးဆိုရင်တော့ကျွန်တော်ဒုက္ခရောက်ပြီလို့သာမှတ်လိုက်ပါတော့လူပြောတယ်အကိုကလည်းဒီလိုမျိုးထနောင်းမင်းလဲကြပြီဆိုတာကိုအကိုကဘလို့လုပ်ပြီးသိနိုင်မလဲလူပြန်မေးတယ်ညီငယ်ကလည်းလွယ်ပါတယ်အဲ့ဒီလိုဖြစ်ပြီးဆိုရင်ဖြော်ရည်အပြည့်ထည့်ထားတဲ့ကရားတစ်ခုရောက်လာပါလိမ့်မယ်။အဲ့ဒီကရားရောက်လာရင်အကိုကြီးလာခဲ့ပြီတော့လို့ပြန်ပြောတာပေါ့။အဲ့ဒီနောက်ညီငယ်ဟာအကိုဖြစ်သူကိုနှုတ်ဆက်ပြီးတော့ထွက်ခွာသွားတယ်။မကြခင်မှာပဲသူဟာအခြားကျွန်းတစ်ကျွန်းကိုဘေးမတီးရန်မခါပဲရောက်ရှိသွားခဲ့တယ်။သူကထိုကျွန်းမှာအလုပ်ကိုစူးစမ်းလုပ်ကင်နာကြောင့်တဖြည်းဖြည်းကြီးပွားချမ်းသာလာတယ်။သူကသူ့ရဲ့အသေးနှလုံးကိုစိတ်ညိုပြီးတော့ထုတ်ယူကအမြင့်ဆုံးထနောင်းမင်းတပင်ပေါ်မှာချိတ်ဆွဲထားလိုက်တယ်။နေ့အတန်ကြာလာတော့သူလည်းအလိုချောမောလာပါတဲ့မိမပြိုလေးတဦးနဲ့တွေ့ဆုံပြီးမေတ္တာများမိတာပေါ့။ထို့နောက်သူတို့နှစ်ဦးသာလက်ထပ်လိုက်ကြတယ်။အမှန်စင်စစ်ကတော့သူ့ရဲ့ဇနီးတဲ့ဟာရုပ်ရည်ချောမောပဲမဲ့စိတ်ထားမကောင်းဘူး။သူ့အကိုရဲ့ဇနီးလို့ပဲသူတစ်ပါးကိုမနာလိုစေရှိတယ်။သူတစ်ပါးကိုဒုက္ခရအောင်ပြုတတ်တယ်။ဒါအပြင်တစ္ဆာလည်းမရှိဘူးတဲ့သူဇနီးရဲ့ချောမောလှပမှုတရင်ဟာအနေနဲ့ရရက်ကိုကြောကြသွားပြီးထိုကျုံးကိုအုပ်ချုပ်တဲ့ဘရင်ရဲ့နားကိုပင်ပေါက်သွားခဲ့တယ်။တနေ့ညီငယ်အမဲလိုက်သွားနေစဉ်ဘရင်ရဲ့အထောက်တော်တွေဟာညီငယ်ရဲ့ဇနီးထံကိုရောက်ရှိလာကြတယ်။သူတို့ကညီငယ်ရဲ့ဇနီးကိုဘရင်နန်းတော်ကိုလိုက်ခဲ့ဖို့ပြောကြတာပေါ့။ညီငယ်ရဲ့ဇနီးကလည်းမလိုက်လိုပါကြောင်းအမျိုးမျိုးညှင်းဆန်တယ်။ဒီတော့အထောက်တော်တွေကလည်းဘရင်နန်းတော်ကြီးရဲ့ကြီးကျယ်ခန္ဓာပုံတွေကိုရှင်းလင်းပြပြပြီးအလဲအပတ်လိုက်ဖို့ခေါ်ကြတယ်။ဒီတော့ညီငယ်ရဲ့ဇနီးတွေလည်းစိတ်ဝင်စားပြီးသူတို့နဲ့အတူနန်းတော်ကိုလိုက်ပါသွားတာပေါ့။နန်းတော်ကိုရောက်တော့ဘရင်ကသူ့ကိုကောင်းမွန်စွာကြိုဆိုဧည့်ခံနေ။သူဟာစီးစိမ်တွေရင်မူနေတာကြောင့်အိမ်မှာကြံခဲ့တဲ့ခင်မိုးကိုတောင်မှမေ့လျော့သွားခဲ့တယ်။ရပောင်များစွာကြာမှသတိရသွားပြီးတစက်ထဲမှာပဲသူ့ရဲ့ခင်မိုးမရှိရင်သူဟာမိဖုရားဖြစ်တော့မယ်လို့တွေးလာခဲ့တယ်။ဒါအကြောင်းဘယင်ကြီးကိုသူ့ရဲ့ခင်မိုးရဲ့လိုဝတ်ချက်ကိုပြောပြလိုက်တော့တာပေါ့။ဘယင်ကြီးကလည်းသူ့ရဲ့တပည့်တွေကိုခေါ်ပြီးညီငယ်ရဲ့အသေးနှလုံးရှိရာထနောင်းမင်းကိုခုတ်လဲပစ်စေတယ်။အဲဒီလိုဖြစ်တာနဲ့တပြိုင်နက်နေရင်တိုင်းမိမှာကြံ့ရင်ခဲ့တဲ့ညီငယ်ရဲ့အကိုထံဖြော်ရည်အပြည့်ထည့်ထားတဲ့ကရားတစ်ခုရောက်လာခဲ့တယ်။
အကူကားလည်းညီငယ်ဒုက္ခရောက်ပြီဆိုတာကိုသိတော့ချက်ချင်းလိုက်လာတာပုံသူဟာညီငယ်ကိုနေရာအနက်မှလိုက်လံရှာဖွေရင်နောက်ဆုံးမြေပေါ်မှာလဲကျပြီးတေးလူမျိုးပါဖြစ်နေတဲ့ညီငယ်ကိုတေးလိုက်ရတယ်။သူဟာညီငယ်ရဲ့အသေးနှလုံးရှိရာထနောင်းမင်ကိုလိုက်ရှာတယ်။မကြခင်မှာပဲထနောင်းမင်ကိုတေးလိုက်ရတယ်။ဒါပေမဲ့ထနာမင်ရဲ့ထိပ်ဖြားမှာအသေးနှလုံးကိုမတွေ့ရဘဲအလွန်ကြီးမားတဲ့တူကြီးတလုံးကိုသာတွေ့လိုက်ရတယ်။သူလည်းထိုတူကြီးဟာညီငယ်ရဲ့နှလုံးသားဖြစ်ရမယ်လို့ယူဆပြီးကောင်းမွန်စွာယူဆောင်လာတာပေါ့။အရင်နောက်၎င်းကိုရေထဲကိုချပေးလိုက်တယ်။အတန်ကြတော့ညီငယ်လည်းပြန်လဲချမ်းသာလာတယ်။ညီအကိုနှစ်ဦးလည်းဝမ်းသာမဆုံးရှိကြတာပေါ့။ထို့နောက်ညီငယ်ကအကိုကိုအကိုရဲ့ဒီလိုရုံမှာရက်ဆက်တဲ့မိမကိုပြန်ပြီးတော့ပညာပြခြင်းနဲ့ကျွန်တော်နွားတီလာလာကြီးတကောင်အယောင်ဆောင်မယ်အကိုကကျွန်တော်ကိုဗရင်စီသွားပြီးတော့စတာပါနန်းတော်လေးကိုကျွန်တော်ရောက်မှမိမရောက်ကိုပြန်ပြီးအပြစ်ပေးရမယ်လို့ပြောတာပေါ့အရီနာသူတို့ညီကိုဟာသူတို့ရဲ့အကြံနိုင်ဆောင်ရွက်ကြတယ်ဗရင်ကလည်းအကိုဖြစ်သူစတာတဲ့လှပတဲ့နွားတီကြီးကိုနှစ်သက်လွန်နာကြောင်းအကိုကိုစုတော်လက်တော်ရေးပေးသနာတယ်နွားကြီးကိုလည်းကောင်းစွာမွေးမြူထားခဲ့တာပေါ့နွားထီးကြီးတစ်ဖြစ်လဲညီငယ်ဟာနန်းတော်အတွင်မှာသူ့ရဲ့ဇနီးကိုလိုက်ရှာတယ်တွေ့တာနဲ့အကြောချောင်းပြောပြတာပေါ့ညီငယ်ရဲ့ဇနီးကလည်းအလွန်ကြောက်ရွံ့နေပြီနောက်ဆုံးသူဟာအကြံရသွားပြီးတော့မကြမ်းမမာဟန်ဆောင်နေဘယင်ကအကြောချောင်းမေးတဲ့အခါနွားထီးကြီးရဲ့အသေးနှလုံးကိုမစားရပါကတေးရပါလိမ့်မယ်လို့လျှောက်ထားတယ်ဘယင်ကလည်းနွားထီးကြီးကိုအလွန်ချစ်မြတ်နိုးတာကြောင့်လုံးဝမတက်လို့ဘူးဒါပေမဲ့မိဖုရားကအမျိုးမျိုးပူဇော်တာကြောင့်နောက်ဆုံးလိုက်လျောလိုက်ရတယ်။မင်းချင်းတို့ဟာနွားထီးကြီးကိုတတ်လိုက်ကြတယ်။နွားထီးရဲ့လက်ချောင်းသွေးနှစ်ဆက်ဟာမြေပေါ်ကိုကျတာနဲ့တပြိုင်နက်ချောင်းငယ်ကလေးအသွင်ကိုချက်ချင်းကူပြောင်းသွားပြီးဘယင်ရဲ့နန်းတော်တကားဝတိုင်အောင်စီစဉ်သွားတယ်။နန်းတော်တကားဝကိုရောက်တာနဲ့တပြိုင်နက်၎င်းတို့ဟာထနောင်းမင်းကြီးနောင်ဖြစ်ကိုထူးဆန်းစွာပြောင်းလဲသွားခဲ့တယ်။ထိုတဲ့င်းကိုကြတော့ဘယင်နဲ့ညီငယ်ရဲ့ဇနီးတွေတို့လည်းလာရောက်ကြည့်ရှုကြတာပေါ့။ထိုအခါအပင်ကအကိုင်းတကိုင်းဟာညီငယ်ရဲ့ဇနီးဘော်ရဲ့ကိုဘော်ကိုကိုင်းညွတ်ကြလာပြီးငါမတည်သေးဘူးကွာမတည်သေးဘူးဆိုတဲ့ညီငယ်အတန်းနဲ့ပြောလိုက်တယ်။ညီငယ်ရဲ့ဇနီးတဲ့လည်းအလိုကြောင့်ယုံထိန်လန်သွားပြီးထိုအပင်ကြီးကိုခုတ်လဲစေတာပေါ့။ဘယင်ကတော့ထိုအပင်ကြီးကိုသဘောကျတာကြောင့်မခုတ်လို့ဘူး။ဒါပေမဲ့ညီငယ်ရဲ့ဇနီးကအမျိုးမျိုးပူစွာတော့နောက်ဆုံးလိုက်လွယ်လိုက်ရပြန်ရော။မင်းချင်းတို့အပင်ကိုခုတ်လဲကြတဲ့အခါအပင်ကသစ္စာကြီးတစ်စားဟာညီငယ်ရဲ့ဇနီးရှိရာကိုနှွင့်ဆင်သွားတယ်။ထိုသစ္စာကြီးကညီငယ်ဇနီးရဲ့ပါးစပ်တွင်းကိုတည့်တည့်မမတ်ဆိုင်ဝင်သွားပြီးညီငယ်ရဲ့ဇနီးဟာပွဲချင်းပြီးဒေဆုံသွားပါတော့တယ်။သူ့ရဲ့ဇနီးတဲ့မရှိတော့တာနဲ့ညီငယ်ဟာလည်းပြန်ပြီးတော့အသက်ရှင်လာခဲ့တယ်။သူတို့ညီကိုဟာဘယင်ကြီးကိုအချိုးချောင်းပြောပြကြတယ်။ဘယင်ကြီးလည်းအဖြစ်မှန်ကိုသိရှိတော့တော့ညီငယ်ကိုအလွန်တနာသွားတယ်။သူဟာညီငယ်ကိုအိမ်ရှိအရာကိုပေးလိုက်ပြီးသူတို့နှစ်ဦးသားတသက်သာပတ်လုံးအေးချမ်းစွာနဲ့နေထိုင်သွားကြပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့မေတ္တာကြီးမာတဲ့ကျမကလေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကတောအုပ်ကြီးတခုရဲ့တောဇန်နာမှာအလွန်လာပါတဲ့ကျဖလင်မယားရှိရဲ့သူတို့လင်မယားနှစ်ကောင်ဟာတကောင်ပေါ်တကောင်အလွန်ကျင်နာပြီးသစ္စာလည်းရှိရဲ့တနေ့တော့ဥယင်တကူနာကနဲ့အတန်ငယ်ကြီးမတဲ့တစ်စီတစီကိုမြေကြီးကိုတူဆွားရင်ကျက်ဖာကြီးကတူဖို့ရရှိလာတယ်။ကျက်ဖာကြီးဟာတူဖို့ရရှိလာတဲ့ရရချင်းကျက်မကြီးကိုဝန်သားအားရနဲ့ရှင်မရေမင်းအတွက်ဒီမှာတစ်စီတစီရထားတယ်လာစားလေလို့ခေါ်လိုက်တာပေါ့။ကျက်မကြီးကသူ့ယောက်ျားကျက်ဖာကြီးရဲ့သူ့အပေါ်ထားရှိရဲ့မေတ္တာစေတနာကိုတွေးတော့ပြုံးလိုက်ရင်ရှင်မဲစားပါရှင်။ကျက်မဒီမှာဘိုးကောင်လေးတွေစားလို့ဝါနေပါပြီ။ရှင်မဲဝအောင်စားပါလို့အပြုံးလေးနဲ့လှမ်းပြောလိုက်တယ်။ကျဖာကြီးလည်းတစ်စီကိုနှုတ်သီးနဲ့တခါတည်းထိုးစိကတရှိန်တို့မြူချလိုက်တာပေါ့။အဲ့ဒီအချိန်မှာပဲတစ်စီဟာအတန်ငယ်ကြီးမားတဲ့အတွက်ကျဖာကြီးရဲ့ဝမ်ပိုက်ကိုတခါတည်းကြာမသွားပဲလဲစလုံးမှာနေမီတနေခဲ့တယ်။ကျဖာကြီးဟာတစ်စီနေနေလို့အနေရခက်စွာနဲ့ဒုက္ခပါပဲ။တစ်စီကတော့ဒုက္ခပေးပြီးရှင်မရေငါကိုမြေသေးကရေနေနေလောက်ခတ်ပေးပါလားကွယ်။ငါတစ်စင်နေနေလို့လို့ပြောလိုက်တယ်။ဒီတော့ကျမကြီးလဲစိုးရင်ကြီးစွာနဲ့ရှင်ဘာမှမပူနဲ့ကျမမြေကြီးစီသွားပြီးရေသွားတောင်းယူခဲ့မယ်ဆိုပြီးမြေစီကိုထွက်လာခဲ့တယ်။ယောက်ျားစောနဲ့တချိန်လို့ပြေးထွက်သွားတာပေါ့။မြေစီကိုရောက်တဲ့အခါကျမကြီးကမြေကြီးရေကျမယောက်ျားကျဖကြီးအတွက်ရေနေနေလောက်ခက်ခွင်ပြူပါရှင်။
သစ်စေဆိုင်ရင်သူနေနေလို့ပါလို့တနာစပွဲတောင်းပန်ပြောလိုက်တယ်။ဒီအခါမြေကြီးကအေးငါစီကရေကိုလိုချင်ရင်ငါကိုလည်းတစ်ခုပြန်ကူညီရမယ်။တောအုပ်ထဲမှာရှိတဲ့တန်မြာပင်ကတန်မြာရွက်တရက်ရရင်မင်းကိုရေခွက်ခွင့်ပေးမယ်လို့ပြောလိုက်တယ်။ဂျမကြီးဟာတောအုပ်ထဲကတန်မြာပင်စီကိုပြန်လှည့်ပြီးတော့တာပေါ့။တန်မြာပင်စီကိုရောက်တဲ့အခါတန်မြာပင်ကြီးရဲ့တန်မြာရွက်တရက်လောက်ဂျမကိုခူးခွင့်ပြုပါရှင်။ဒီတံမြရွက်ရမှမြကြီးကကျမကိုရေနဲ့နဲ့ခက်ခွင့်ပေးမှာပါလို့လေတံပြော့ပြော့လေးနဲ့ပြောလိုက်တယ်။ဒီတော့တံမြပင်ကြီးကမင်းကိုငါကူညီကြပါလေ။ဒါပေမဲ့မင်းလဲငါကိုတစ်ခွလောက်ပြန်ကူညီပါလား။ဒီတော့အုပ်ရဲ့အစံနာမှာကျေးတော်သားရဲ့သမီးနေတဲ့တဲလေးရှိရဲ့။အဲ့ဒီကျေးတော်သားရဲ့သမီးစီကအချီကျိုးတစားလောက်ငါအတွက်တောင်းပေးရင်မင်းလိုချင်တဲ့တံမြရွက်ပေးမယ်လို့ပြန်ပြောတယ်။ကျမကြီးဟာတံမြပင်စီကနဲ့ကျေးတော်သားရဲ့သမီးနေတဲ့တဲအိမ်လေးစီအရောက်ပြေးပြန်နေ။ကျေးတော်သားရဲ့သမီးလေးကိုတဲအိမ်အဝါမှာတွေ့လိုက်ရတဲ့အခါကျမကြီးကသမီးရဲ့အချီကျိုးလေးတစားလောက်ပေးပါ။အဲ့ဒီအချီကျိုးရမှတံမြရွက်ရမှတံမြရွက်ရမှမြကြီးစီကရေနဲ့နဲ့တောင်းယူပြီးအစာနေနေတဲ့ကျဖာကြီးအတွက်ရေတိုက်ရမှာပါလို့အကျိုးကြောင့်ရှင်းပြတယ်။ကျေးတော်သားရဲ့သမီးလေးကလည်းကျမမှလည်းအကူအညီလိုနေတယ်ကျမအဖေကိုမုံလုံကျွေးဖို့ပြားရည်လိုနေတယ်။အဲဒါရှင်ပြားဖို့တမားစီကပြားရည်တောင်းခဲ့ရင်ရှင်လိုချင်တဲ့အချီကျမပေးပါမယ်လို့ပြောပြန်နေ။ကျမကြီးလည်းပြားဖို့တမားစီကိုရောက်အောင်ပြရပြန်တာပေါ့။ပြားဖို့တမားစီကိုရောက်တဲ့အခါပြားဖို့တမားကြီးရဲ့ကျမကိုပြားရည်နည်းနည်းလောက်ပေးပါလို့အကျိုးကြောင့်ဆုံးကိုရှင်ပြလိုက်တယ်။ပြားဖို့တမားကြီးကလည်းငါလည်းမင်းကိုကူညီကြပါတယ်။ဒါပေမဲ့ငါမှလည်းအခက်ခဲတစ်ခုဖြစ်နေတယ်။ငါသားလေးကမုံစာလို့ငိုနေတယ်။အဲဒါရွာတဲကပေါင်မုတ်ဖို့သမားစီကသကြားပေါင်မုတ်အနေငယ်တောင်းပေးပါ။အဲဒါရရင်မင်းလိုချင်တဲ့ဥစ္စာငါပေးလိုက်မယ်လို့ပြောပြန်တာပေါ့။ကျမကြီးဟာပြားဖို့သမားစီကစကားကိုကြားပြီးအလင်းအမြန်ပဲရွာတဲကပေါင်မုတ်ဖို့သမားစီကိုအတင်းတုံဆိုင်ပြေးပြန်နေ။ဘာဖြစ်လို့လဲဆိုတော့သူ့ရေရှာတဲ့အချိန်ကတိတ်ကြနေပြီမဟုတ်လား။ကျဖာကြီးအတွက်ကိုလည်းစိုးရိမ်စိတ်ကအကြီးအကျယ်ဖြစ်နေပြီလေ။ပေါင်မုတ်ဖုတ်သမားစီကိုရောက်တဲ့အခါကျမကြီးကပေါင်မုတ်ဖုတ်သမားကြီးရဲ့ကျမကိုတကြားပေါင်မုတ်နည်းနည်းလောက်ပေးပါဆိုပြီးဖြစ်စဉ်အားလုံးကိုရှင်းပြလိုက်တယ်။ဒီအခါပေါင်မုတ်ဖုတ်ဖို့ထင်းလို့နေတဲ့တက်ခုတ်သမားစီကထင်းအနေငယ်တဲပေးရင်မင်းလိုချင်တာပေးပါမယ်လို့ပေါင်မုတ်ဖုတ်သမားကလည်းထပ်မံပြောဆိုခိုင်းလိုက်ပြန်နေ။ကျမကြီးကလည်းတက်ခုတ်သမားစီတစ်ခါပြီးပြန်ရတာပေါ့။တက်ခုတ်သမားစီရောက်တဲ့အခါအလုံးစုံကိုရှင်းပြပြီးတက်ခုတ်သမားစီကအကူအညီတောင်းတာပေါ့။သဘောကောင်းတဲ့တိခုတ်သမားကြီးကမောပန်းနေတဲ့ကျမကြီးကိုဒုက္ခကိုစာနာရင်ဘာမှမပြောနဲ့ကျမလေးရဲ့ငါကိုယ်တိုင်ထင်းတွေတဲပြီးပေါင်မုတ်ဖုတ်သမားစီပို့ပေးပါမယ်လို့ပြောပြီးကျမကြီးနဲ့အတူတကွထင်းကိုထန်းကပေါင်မုတ်ဖုတ်သမားစီကိုအရောက်ပို့ပေးလိုက်တယ်။ဒီလိုနဲ့ကျမကြီးဟာပေါင်မုတ်ဖုတ်သမားစီကတကြားပေါင်မုတ်ကိုယူပြားဖုတ်သမားစီကိုပို့ပြားဖုတ်သမားစီကပြားရည်ကိုယူကျေးတော်သားရဲ့သမီးစီကိုပို့ကျေးတော်သားရဲ့သမီးစီကအချီကျိုးကိုယူတံမြပင်စီကိုပို့တံမြပင်စီကတံမြရွက်ကိုယူမြကြီးစီကိုပို့နောက်ဆုံးမြကြီးစီကလည်းရေအနှဲငယ်ယူပြီးတုံမယောက်ျားကျဖကြီးစီကိုဒုံဆိုင်ပြေးချလာတယ်။ကျဖကြီးစီကိုရောက်တဲ့အခါမှာအကျဉ်းနာကြီးမစွာနဲ့ရေတိုက်လိုက်တော့ကျဖကြီးရဲ့လက်မျိုးမှာနစ်နေတဲ့သစ်စီလည်းအတွင်ထဲကိုကျသွားတာပေါ့။ကျဖကြီးလည်းကျမကြီးကိုရေဘလို့ခတ်လာတယ်လို့မေးတော့အကြောင်းစုံကိုရှင်းပြတယ်။အဲ့ဒီတော့မှကျဖာကြီးဟာကျမကြီးရဲ့မိသားတရားကိုပုံမနာလဲသွားပြီးမင်းလိုမိမမျိုးရထားတဲ့အတွက်ငါတိတ်ကံကောင်းတာပဲလို့ကျေနပ်စွာတွေးရင်ပျော်ရွှင်စွာနဲ့အောက်အီအီအော်လို့မိကျွေးလိုက်ပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့ဝန်းဝန်ကြီးထော်ကျိုးဆိုရဲပုံမြင်လေးပဲဖြစ်ပါရဲ့ရှင်တခါတော့ကတော်အုပ်တစ်ခုရဲ့အစက်နာမှာရွာလေးတရွာရှိတယ်အဒီရွာရဲ့အစွန်နားမှာမုံလာဦးဆိုင်ခင်နဲ့အသက်မွေးဝမ်းကြောင်းပြူနေတဲ့မိသားစုတစုရှိတယ်။သူတို့ရဲ့မုံလာဦးဆိုင်ခင်နဲ့ခြံဝန်းကြီးဟာရွာမှာဆိုအကြီးဆုံးခြံဝန်းနဲ့ဆိုင်ခင်မို့။အဒီမိသားစုဟာတက်တက်ကြွကြွညီညီညာညာနဲ့အလုပ်ကိုကြိုးစားလုပ်လုံးလို့ရွာသားတွေကစံပြမိသားစုလိုတော့မှကွဲရမှာနမဲပေးထဲခဲ့ကြတယ်။အဲဒီမိသားစုမှာအဖေကြီးဖြစ်တဲ့ဦးတက္ကဟာဉာဏ်ပညာနဲ့အစွမ်းသက်သည့်နယ်ပြည်ဆောင်ပြီးအမေတော်များကတော့အိမ်နောက်ရင်းရာကိုတိတ်နိုင်နေတာပေါ့။တာကြီးအကကတော့အလုပ်ကိုစဉ့်ညံ့ခိုင်ခိုင်ပင်ပင်ပန်းပန်းလုပ်ကိုင်းပြီးတမင်းငယ်ရွှေမီကတော့အမေနဲ့အကိုအလုပ်တွေကိုအမြဲတမ်းကူညီလုပ်ကိုင်းပေးတတ်တယ်။တနေ့တော့ဒေါ်နဲ့သေးကလည်းမျက်စီလဲလမ်းမာပြီးဒေါ်ဆက်ကိုဝန်းဝန်ကြီးတကောင်ရောက်လာတယ်။
ဝဝန်ကြီးဟာတောနဲ့ကြီးတဲ့ကိုပြန်မသွားတက်လို့ဒေါသထွက်နေတဲ့ပြင်စာလဲအတော်စာလောင်နေတာပေါ့အဲ့ဒီမှာသူဟာဥတက်ကတော့မိသားစုရဲ့စိုက်ထားတဲ့မုံလာဦးစိုက်ခင်းနဲ့ခြံဝင်းကိုမြင်လိုက်တဲ့အခါအယံကိုဝန်တာသွားတယ်ဝဝန်ကြီးကငါအတွက်စာလောင်နေတာအတော်ပဲနဲမုံလာဦးခင်းကြီးမဟုတ်ဘူးငါတော့တဝါကိုတီးပြစ်လိုက်မှာပဲဒါပေမဲ့အခုကလူတွေရှိရဲ့ငါတီးခံပြီးတော့ညကိုဆောင်းလိုက်မယ်မောင်မခိုးပြီးအဝစားလိုက်မယ်ဆိုပြီးစုံဖြတ်ထားတာဝဝန်ကြီးဟာတရိတ်ဆန်ဖြစ်ပေမဲ့အသိဉာဏ်ကတော့ရှိတယ်။သူဟာလူတွေအိတ်လောက်တဲ့အချိန်မှသာခြံလဲကိုခိုးဝင်ပြီးမုံလာဦးတွေကိုစားတော့ကအာယုံမတက်ခင်မှာပဲတော်ရဲကိုပြန်ဝင်သွားခဲ့တယ်။ဦးသက်ကတော့မိသားစုကတော့ပထမနေ့မှာမုံလာဦးတွေယော့သွားတာကိုမယိမ့်မိပေမဲ့ဒုတိယနေ့မှာသတိထားမိသွားတယ်။ဒါနဲ့ဦးသက်ကသူ့ရဲ့မိသားစုအလုံးကိုခေါ်ပြီးသားနဲ့သမီးတို့ဒိုးရဲဆိုင်ခင်းမှာမုံလာဥရီအတော်ရော်နေတယ်။ဘလို့ဖြစ်တာလဲစဉ်းစားကြပါဦးလို့မေးတယ်။ဒါကြီးအကကလည်းဟုတ်တယ်အဖေကျွန်တော်တို့ဟိုလာကစိုက်ပြူထားတဲ့မုံလာဥမျိုးသစ်တွေလည်းမရှိတော့ဘူး။ဒါလည်းဘလို့လောက်ပြောက်သွားတယ်လဲဆိုပြီးတွေးနေတာအဖေလို့ပြောတယ်။သမီးငယ်ရွှေမီကလည်းအဖေဒီတိုင်းဆိုသမီးတို့ဒီတခိုးကိုလက်ရဖမ်းပြီးတကြီးစီပူလိုက်ရင်ကောင်းမယ်။ကြာလာရင်တမီးတော်မိသားစုဒီတခိုးလက်ချက်နဲ့မွဲလိမ့်မယ်လို့ဝင်ပြောတာပေါ့ဒီလိုနဲ့ဦးသက်ကနဲ့မိသားစုတွေဟာတခိုးကိုဖမ်းဖို့အစီအစဉ်တွေဆွဲပြီးကိုစီတာဝန်ယူလိုက်ကြတယ်ညာတကောင်နာကလာတဲ့အခါခြံဝင်းနာကိုဝဝန်ကြီးဟာတပြေးပြေးချင်းကလာပြီးခြံစည်းရိုးတွေကိုဖျက်ကမုံလာဦးတွေကိုစားတောင်းနေတာပေါ့ဒီရင်မဲ့မောင်အကာကပစိန်ကြီးနဲ့ဝဝန်ကြီးကိုအတင်းလိုက်ခုတ်တယ်ဝဝန်ကြီးကလည်းမောင်အက္ခရဲ့ရိုက်ခုတ်ချက်တွေကိုရှောင်မင်းမဲ့ဦးသက်ကကပါဝင်ခုတ်တော့ဝဝန်ကြီးရဲ့ခြေထောက်ကိုပဲ့ပဲ့နဲ့နဲ့ခုတ်မိသွားပြီးဝဝန်ကြီးဟာခြေထောက်တစ်ဖက်ပြတ်သွားခဲ့တယ်။ဝဝန်ကြီးဟာနာကျင်လုံးလုံးအော်ဟစ်ရင်သူဟာဦးသက်ကနဲ့မောင်အက္ခတို့ကိုမကျင်မနှက်ဆိုင်ကြီးကထော်ချိုးထော်ချိုးနဲ့တောအုပ်ထဲကိုဝင်ပြေးသွားပါလေရော။ဝဝန်ကြီးကသူ့ရဲ့ခြေထောက်ဒဏ်ရာအတွက်လူတွေကိုအညှိုးထားပြီးတက်ဖြတ်ပြဖို့ကြံစီတာပေါ့။နောက်တနေ့တောအုပ်ထဲကိုထင်းခွေသွားတော့ရွာသားနှစ်ယောက်ကိုဝဝန်အကြီးထော်ချိုးကအတင်းလိုက်ရံမူတာကြောင့်တယောက်သေးသွားပြီးတယောက်ကကြောက်လန့်တကြနဲ့ရွာထဲကိုပြေးဝင်လာကတကြီးကိုတကြီးဆန်ကတော့ဝဝန်ပုံလို့သေးပြီးကျွန်တော်တော့ကံကောင်းလို့လွတ်လာတာလောက်ပါအောင်လို့အကူအညီတောင်းနေတကြီးကလည်းမောက်ထူပြီးရွာသားတွေအလုံးကိုစုစွေးပြီးဝဝန်ကြီးရဲ့အန်ဒီရဲ့ကိုကာကွယ်ဖို့စုပေါင်းအပြေရှားကြတာပေါ့ဦးတကာကတကြီးကိုတကြီးဒီဝဝန်ဟာကျွန်တော်တို့စိုက်ခင်းတွေကမုံလာဦးစိုက်ခင်းတွေကိုခိုးပြီးစားလို့ကျွန်တော်တို့ပစိန်နေခုလို့ခြေပြတ်သွားတယ်ဝဝန်ကြီးပဲအဲ့ဒီဝဝန်ကိုကျွန်တော်တို့အမြန်တမဒီရွာသားတွေအားလုံးအတွက်စိတ်အေးရမှာဒီတော့မှကျွန်တော်မှနီးလန်းကောင်းရှိတယ်ဒီနီးလန်းတိုက်နေနေရအောင်လို့ဆိုပြီးအစီအစဉ်ကိုအသေးစိတ်ရှင်းပြလိုက်တယ်တကြီးကလည်းအလွန်ကြိုက်နှစ်သက်သွားပြီးဦးသက်ကရဲ့အကြံအစီတိုင်းပြုလုပ်ဖို့သဘောတူလိုက်တာပေါ့ဦးသက်ကနဲ့တာအကနဲ့ရွာသားတွေဟာမုံလာဦးဆိုင်ခင်းတွေကတချို့ကိုဝန်းဝန်လာမဲ့လမ်းတိုင်းနေငယ်စီဖြန့်ကျဲပြီးဦးသက်ကရဲ့ခြံဝင်းတဲ့အယောက်ကျဲဖြန့်ထားတယ်။အဲ့ဒီအပေါက်နားမှာဝန်းဝန်ဝင်လို့လွယ်ကူစီအောင်လို့ခြံစည်းရိုးကိုလည်းအနေငယ်ထပ်မံကျဲထားခဲ့တယ်။ဝန်းဝန်ကြီးထော်ကျိုးလဲဦးသက်ကတို့မိသားစုကိုကလတ်စားချေဖို့လာခဲ့တာပေါ့။လမ်းမှာမုံလာဦးတွေကိုတွေ့တော့ကောက်စားပြီးဒီနေ့တော့ဒင်းတို့ကိုအပြည့်ပညာပေးရမယ်လို့ဒေါသတကြီးကျုံဝါကဦးသက်ကတို့ခြံဝင်းစီကိုချင်ကလာတယ်။ဝဝန်ကြီးဟာခြံစည်းရိုးကိုဖျက်ပစ်ပြီးအိမ်ထဲကိုဝင်သွားတဲ့အခါအိမ်ထဲမှာဘသူမှမရှိလို့ဒေါသတကြီးနဲ့မန်သွေးနေစဉ်အိမ်ပတ်ဝကနဲ့ဦးသက်ကနဲ့ရွာသားတွေစုပေါင်းဝင်လာပြီးလေးများပစိန်တွေနဲ့ပြစ်ခတ်ခုတ်တင်တာကြောင့်ဝဝန်ကြီးလည်းမရှုမလာနဲ့တေဝဲဝင်သွားရပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။